ဓမ္မဝိဟာရီဆရာတော်ရှင်ညာနာရေးသားတဲ့ဖျားစာအုပ်အပိုင်း3အငြိအကြေးအရာကောက်မှာဒါကြောင့်လူအဖွဲ့အစည်းရဲ့အပြစ်ဟာလူရင်ရှာဆက်ဆုပ်ခံရတဲ့အငြိအကြေးတွေဖြစ်တယ်။ဒီအငြိအကြေးတွေဟာလူတွေဆက်ဆုပ်ရင်ရှာနှလုံးသာခံရတာအစ်စ်အမှန်ဖြစ်ပေမဲ့ဒီအငြိအကြေးကိုလူတွေမိမိရရအရာကောက်ယူပေါ်ထုတ်နိုင်အားမရှိကြဘူး။ဒီညစ်ကြွေးတွေဟာသူ့စီမှာရှိသလိုကိုယ့်စီမှာလည်းရှိတယ်။ကိုယ်လည်းသူ့လိုသူ့လည်းကိုယ်လိုဖြစ်နေတော့ဒါဟာတဘာဝပဲ။လူရှိနေသမျှဒါရှိနေမှာပဲ။ဒါကြောင့်ဒါဟာအညစ်အကြေးမဟုတ်ဘူး။အညစ်အကြေးဟာလူပဲဖြစ်တယ်လို့မြင်တာပေါ့မြင်တော့တာပေါ့။ပြေးနိုင်သူပြေးမပြေးနိုင်သူပုံ။ဒီတော့တချို့အစွမ်းကောင်းကြတဲ့လူတွေဟာဒီအညစ်အကြေးတွေကလွတ်အောင်တစ်ပင်ရင်ဝါးပင်အောက်လူနဲ့လွတ်ရာတယောက်တည်းသွားနေတာကိုလုပ်တာပဲ။ဒါလောက်အစွမ်းမကောင်းနိုင်ကြတဲ့လူတွေကြတော့လေဒီအညစ်အကြေးကတော့လူပဲ။ဒီအညစ်အကြေးကြောက်ရင်ဒီလူကိုကြောခိုင်းရမှာပဲဆိုပြီးအဲ့ဒီလူကိုကြောခိုင်းတယ်။လောကကြီးကလည်းအဲ့လိုလူကြီးဖြစ်တော့သူမျက်နှာမူရတဲ့လူဟာမရှိတဲ့လောက်ရှားတယ်။အလွဲသာလို့မျက်နာမူပြီးမိတ်ဆွေဖွဲ့နေရသူဆိုတာကိုတော့သူနဲ့ကိုယ်အကြအကန့်အသတ်ထားပြီးဆက်ဆံနေရတာဖြစ်တယ်။အနာဂတ်မဲ့လူဒါကြောင့်လူဟာလောကအလယ်မှာမနေမဖြစ်လို့နေရပေမဲ့အသေးငယ်ငယ်နဲ့ပဲနေရတယ်။ပုံတိုင်းကြီးကြလူလူပင်လယ်သမုဒ္ဒရာတွေကလှေငယ်ဒဇင်းပေါ်မှာရှိနေတဲ့လူတယောက်လူပဲ။ဒီတော့ခံစရာရှိသမျှခံယူမယ်လို့စိတ်တုံးတုံးချနေဖို့ကလွဲလို့တခြားပါရှိသေးတယ်လေကို့အနာဂတ်မမြင်ရတဲ့အဖြစ်ရောက်အောင်ပျောက်လူဖြစ်နေပြီမဟုတ်လားဒီလိုဖြစ်တော့လူမှာအတိညာဉ်ဆိုတာကုန်ခဲ့ပြီစိတ်သက်တွေလည်းကျခဲ့ပြီဘာဆန္ဒမှလည်းမရှိတော့ဘူးလုံးလဝရိယဆိုတာကတော့ဝေလာဝေးဖြစ်ခဲ့ပြီဒါရီယာလူဥဆောင်တဘာဝတွေလေဒါတွေမရှိတော့ဘူးဆိုတော့သူဟာမတည်သေးဘူးပြောရတဲ့အသက်ရှင်စဉ်အတွင်းမှာပဲတည်နေပြီမဟုတ်လားကြည်တဲ့သူမြင်ရတန်ဝေကဒီလူဟာတည်ပြီးဖြစ်ပေမဲ့အသက်ရှင်နေသေးတော့ကြောင်အမျိုးမျိုးတွေရောင်ရတယ်ဖုတ်ဝင်နေဆိုတာမျိုးပဲဒါဟာအထိတ်ချုပ်မဲ့အလုံးလုံးတာရဲ့နာမည်ပဲလူဟာအသက်မတည်သေးလဲတည်ရင်ဒီလူဖြစ်တာပဲလူလောကဒီလိုဖြစ်တာကိုလူလောကအကြောင်းခွဲခြမ်းစိတ်ဖြာကြည့်မိသူတိုင်းမြင်ကြတယ်။နည်းနည်းကြည့်သူကနည်းနည်းမြင်ပြီးများများကြည့်သူကများများမြင်တာပဲ။နည်းနည်းမှမကြည့်ဘူးဆိုရင်တော့နည်းနည်းမှမမြင်တာတွေလည်းရှိတာပေါ့။ဒီလိုမြင်သားကြတဲ့သူတွေမှာဖျားမဖြစ်ခင်ကသူလဲပါဝင်တယ်။မြင်ကြသူတွေဟာလူလောကကိုစိတ်ပြတ်ကြတယ်။ဒီလူလောကကလွတ်ရာကိုထွက်ပြေးကြတယ်။ဒီလူလောကကိုဒီလူအဖြစ်ကလွတ်အောင်ကုစားပေးဖို့တော့စိတ်မကူးကြဘူး။ဒီအထဲမှာသူကတော့ဒါပဲစိတ်ကူးနေတယ်။ဒါကြောင့်လောကရဲ့ဖြစ်ရက်ကိုကုံစင်အောင်ပဲကြည့်ခဲ့တယ်။လူလောကဟာအတိညာဉ်အစရှိတဲ့လူဥဆောင်နိုင်တာကိုကြပြောက်ခံရတဲ့အခါမှာဥဆောင်မဲ့အတွေးတွေဖြစ်တဲ့အစွဲအတွေးတွေလွှမ်းမိုးလာတာခံရတယ်။အစွဲအတွေးဆိုတာအရှိမဟုတ်တာတွေကိုအရှိလို့တွေးတာတွေပဲပေါ့။ဒါကြောင့်ဒီအတွေးမြင်ခံရတဲ့သူဟာလူလောကနဲ့လွတ်သွားသူပဲဖြစ်တယ်။သူပြုသမျှတွေဟာလူတွေမခံတာစရာတွေပဲဖြစ်လိမ့်မယ်။သူပြောသမျှတွေဟာလည်းဒီလိုပဲလူတွေလက်မခံစရာတွေပဲဖြစ်လိမ့်မယ်။ဘာမှအလုံးမဖြစ်တဲ့အပြုတ်အမူနဲ့ပြောအဆိုတွေကြီးဖြစ်နေတယ်ပေါ့ဒီတော့ဒီသူဟာပဝင်းကျင်ရဲ့တန်ဝင်းကျင်နဲ့အဆက်ပြတ်လာတယ်ကို့သူနားမလဲသူ့ကိုနားမလဲတွေဖြစ်ပြီးနားမလဲသူတွေချင်းချင်းအုပ်စုဖွဲ့နေရတာထက်အုပ်စုအပြင်ပမှာတယောက်တည်းနေရတာကပိုမူတာလွန်နေလို့လူတွေသိကြတယ်ဒါပေမဲ့အုပ်စုအတွင်းမှာမွေးဖွားကြီးပြင်းလာကြတာဆိုတော့အုပ်စုအပြင်ဘက်ကတယောက်တည်းခွဲခွာမသွားဝန်းကြဘူးဖြစ်နေတယ်ဒီတော့အုပ်စုတွေကလေဝဲတဲ့သူတွေရဲ့ချဲလေခြင်းတလူချဲလေတာကိုမကြည်နဲ့ပေမဲ့အနေတက်တာကြောင့်ခါးစည်းခံနေကြရတယ်
ဖောက်ထွက်စင်ကျင်ခြင်းလူလောကရဲ့ဦးစားနေတဲ့အဖြစ်နာမကျန်းသူလူဖြစ်နေတဲ့အဖြစ်အသက်မဝင်မရှင်မတန်ဖြစ်နေတဲ့အဖြစ်ဒီအဖြစ်တွေဟာလူအညစ်အကြေးတွေပဲဒီအညစ်အကြေးတွေရဲ့အရင်အကြဆုံးအရာကိုအရာကောက်ရင်လူအဖြစ်ရတာမဟုတ်ဘူးလူမဟုတ်ဘူးလို့ရတယ်လောကလူခေါ်တဲ့လူတဦးနဲ့တဦးပေါင်းစည်းဆက်ဆံမှုရဲ့အချိုးမကျမှုပဲဖြစ်တယ်တဦးပေါ်တဦးကကျူးလွန်တဲ့ဆက်ဆံမှုဖြစ်တာဟာအရင်အကြဆုံးအညစ်အကြေးဖြစ်တယ်ပေါ့လူနဲ့အညစ်အကြေးခွဲကြည့်လူဟာအညစ်အကြေးမဟုတ်ဘူးလူရဲ့ကျူးလွန်မှုကအညစ်အကြေးဖြစ်တယ်လို့အဖြေထွက်တယ်ဒီဖြေဟာရှင်းလင်းတဲ့အဖြေဖြစ်တယ်ဥကောင်းမှုနောက်တာနဲ့ဥကောင်းဝမ်းပိုက်နာကျင်တာနဲ့ဝမ်းပိုက်ဒါရီမှာဥကောင်းနဲ့ဝမ်းပိုက်နာကျင်တာတွေမဟုတ်ဘူးမူးနောက်နာကျင်ခံရတာတွေပဲဟုတ်ကြတယ်။မူးနောက်နာကျင်မှုယောဂဝေဒနာတွေကသာမူးနောက်နာကျင်မှုအစ်စ်အမှန်တွေဖြစ်ကြတယ်။ဒါကြောင့်မူးနောက်နာကျင်မှုကိုပျောက်အောင်ခေါင်းဖြုတ်ဖြစ်တယ်ဝမ်းပိုက်ထုတ်ဖြစ်တယ်လို့မရှိဘူး။အမူးနောက်ပျောက်အောင်ဘိုက်နာပျောက်အောင်မူးနောက်နဲ့ဘိုက်နာယောဂတွေကိုပဲဖျောက်ဖျက်တဲ့အကုသခံကြတာအထင်ရှားဖြစ်တယ်။မူးနောက်တာဟာဥကောင်းမဟုတ်ဘူး။ဥကောင်းဟာမူးနောက်တာကိုစောင့်ထားသူတာဖြစ်တယ်။နာရာဟာဘိုက်မဟုတ်ဘူး။ဘိုက်ဟာနာရာကိုစောင့်ထားတဲ့အရာသာဖြစ်တယ်။ဒီလိုပဲအညစ်အကြေးဟာလူမဟုတ်ဘူး။လူဟာအညစ်အကြေးကိုစောင့်ထားတဲ့သူတာဖြစ်တယ်ပေါ့။ဒီနေရာမှာစဉ်းစားစရာတော့ရှိတယ်။ခေါင်းနဲ့ခေါင်းနောက်တာကိုခွဲလိုက်ရင်ဘိုက်နဲ့ဘိုက်နာရာကိုခွဲလိုက်ရင်မူးနောက်တဲ့နာတယ်ဆိုတဲ့ယောဂါဟာဘယ်လိုဟာလဲလို့ပဲဒီမေးခွန်းအတွက်အဖြေဟာမငုတ်မကျင်းဘူးဒါကိုရှင်းကြည့်ရမယ်ခေါင်းဟာသဘာဝဓာတ်တွေနဲ့ဖွဲ့ဆက်တည်ရှိနေတဲ့အရာဖြစ်တယ်ဘိုက်လည်းဒီလိုပဲတစ်ခုတည်းရှိတဲ့အမာခံပစ္စည်းမဟုတ်ဘူးဒီတော့ဖွဲ့ဆက်ထားတဲ့သဘာဝဓာတ်တွေတွေကတစ်ခုခုအချိုးမကျဖြစ်ပြီးဖောက်ပြန်သွားမယ်ဆိုရင်ဒီလိုဖြစ်တာဟာယောဂပဲပေါ့မူးတယ်နာတယ်ဆိုတဲ့ယောဂါဟာအဲ့ဒီယောဂါကိုစောင့်သူဖြစ်တဲ့ခေါင်းဘိုက်တို့ရဲ့ပစ္စည်းအစိတ်ပိုင်းတစ်ခုခုချွတ်ယွင်းဖောက်ပြန်နာရဲ့နာမည်ပဲဖြစ်တယ်။ဒီအစိတ်ပိုင်းဟာခေါင်းနဲ့ဘိုက်အဖြစ်ရောက်တဲ့အထိအစ်စ်မရှိဘူး။ဒါကြောင့်ခေါင်းနဲ့ဘိုက်မှာဖြစ်တဲ့ယောဂါဟာခေါင်းနဲ့ဘိုက်မဟုတ်ဘူး။ခေါင်းနဲ့ဘိုက်မှာဖြစ်တဲ့ယောဂါပဲဟုတ်တယ်လို့ဆိုခဲ့တာဖြစ်တယ်။လူနဲ့လူအညစ်အကြေးလဲဒီလိုပဲလူဟာအညစ်အကြေးမဟုတ်ဘူးလူဟာအညစ်အကြေးကိုစောင့်သူပဲဖြစ်တယ်အညစ်အကြေးဟာလူရဲ့အဆောင်ခံတာဖြစ်တယ်ပေါ့လူနဲ့လူအညစ်အကြေးကိုခွဲလိုက်တော့အညစ်အကြေးကိုအရာကောက်ဖို့မှာစဉ်းစားစရာရှိလာတာပေါ့ဒီစဉ်းစားစရာဟာလဲမငုံမကျင်းဘူးလူနဲ့အညစ်အကြေးကွဲပြားလူဟာလဲဓာတ်တဘာဝပစ္စည်းတွေနဲ့ဆက်ဟပ်ဖွဲ့စည်းတိဆောက်ခံထားရတဲ့အရာပဲဖြစ်တယ်။တခုတည်းဖြစ်တဲ့အမာခံတဘာဝပစ္စည်းမဟုတ်ဘူး။အစိတ်အပိုင်းပစ္စည်းပေါင်းအမြောက်အများပဲ။အဲ့ဒီထဲမှာကိုယ်ဆိုတဲ့အစိတ်အပိုင်းစိတ်ဆိုတဲ့အစိတ်အပိုင်းဒီနှစ်ပိုင်းဟာအတော်ထင်ရှားတာတွေပဲ။ဒီအစိတ်အပိုင်းပစ္စည်းတွေတဲကတခုခုချွတ်ယွင်းဖောက်ပြန်သွားမယ်ဆိုရင်အဲ့ဒီလူဖြစ်တာဟာအညစ်အကြေးဖြစ်တယ်။ဒီတော့လူမှဖြစ်တဲ့အညစ်အကြေးဆိုတာဟာချွတ်ယွင်းဖောက်ပြန်တဲ့လူအစိတ်ပိုင်းတစ်ခုခုရဲ့နာမည်ပဲပေါ့အဲ့ဒီအစိတ်ပိုင်းဟာလူဆိုတဲ့နာမည်မရဘူးလူဟာအဲ့ဒီအစိတ်ပိုင်းတွေပေါင်းဆက်ပြီးမှဖြစ်တည်နေတာရဲ့နာမည်ပဲဖြစ်တယ်ဒါကြောင့်ဒီချွတ်ယွင်းဖောက်ပြန်တဲ့အစိတ်ပိုင်းဟာလူမဟုတ်ဘူးလူမှဖြစ်တဲ့အညစ်အကြေးစုတွေပဲဖြစ်တယ်ပဲပေါ့အဲ့ဒီချွေရင်ဖောက်ပြန်တဲ့လူရဲ့အစိတ်ပိုင်းပစ္စည်းဟာဘာလဲလူအမှုတွေပဲဖြစ်တယ်လူရဲ့ကိုယ်နဲ့ကျူးလွန်တဲ့အမှုနှုတ်နဲ့ကျူးလွန်တဲ့အမှုနဲ့စိတ်နဲ့ကျူးလွန်တဲ့အမှုတွေပဲပေါ့ဒီအမှုတွေဟာလူဆိုတဲ့အပေါင်းအရာဝတ္ထုကြီးရဲ့အစိတ်ပိုင်းတွေဖြစ်တယ်ဒါကြောင့်အစိတ်ပိုင်းဖြစ်တဲ့ဒီအမှုတွေဟာလူတွေမဟုတ်ကြဘူးလွန်ကျူးမှုတွေဟာအနတ္တတွေလူစိတ်ပိုင်းပစ္စည်းဖြစ်တဲ့ဒီလွန်ကျူးမှုတွေဟာအပြစ်တွေဖြစ်တယ်။လူကစွန့်ပြစ်ရမယ့်အရာဖြစ်လို့ခေါ်ရတဲ့နာမည်ပေါ့။အနာစာလို့ခေါ်ရတဲ့အာဘာဓတွေဖြစ်တယ်။ယောဂဗေယတွေဖြစ်တယ်။ပရလို့ခေါ်ရတဲ့သဇိမ်းပြင်ပယံသူတွေဖြစ်တယ်။ဟ
ကိုမဟုတ်တဲ့အနတ္တဖြစ်တဲ့အမြင့်အကြီးတွေပဲပေါ့ဒါတွေဟာလူတွေရဲ့လွန်ကျူးမှုဖြစ်တဲ့အမှုလို့ခေါ်ရတဲ့ကံမတွေပဲဒီကံမတွေဟာလူကိုချေလေတဲ့တခုတည်းပစ္စည်းလို့ပြောရလောက်အောင်ရှိတယ်။ လူတွေကိုတဦးနဲ့တဦးကွဲပြားခြားနားစေတဲ့အနှိမ့်အမြင့်အကောင်းအဆုအမျိုးမျိုးကိုဖန်တီးပေးတဲ့အရာပဲဒီကံမဟာတဦးနဲ့တဦးအညစ်အဆွန်တွေကိုဖြစ်စေတယ်မမောမှုကလားဓမ္မမဟုတ်ကြောက်ရွံ့မှုကလားတမျိုးတမျိုးအဖြစ်လူကိုဆွဲဆောင်ညှို့ငယ်နိုင်တယ်ဒါကြောင့်ကံမဟာလူတွေကိုတဦးနဲ့တဦးဆွဲညှိစေတဲ့အရာဖြစ်တယ်ချစ်လို့လဲဆွဲညှိနေတာပဲမုန်းလို့လဲဆွဲညှိနေတာပဲ ဒီလိုတဦးနဲ့တဦးဆွဲညှိနေတဲ့လူအပေါင်းအဖွဲ့ကြီးကိုပဲလောကလို့ခေါ်ရတာဖြစ်တယ်။ဒီကံမရိယာလူတွေကိုမိခိုသူနဲ့မိခိုခံသူတွေအဖြစ်တွေကိုဖြစ်စေတဲ့အရာတွေဖြစ်တယ်။ကိုကကံပြုတဲ့အခါကိုကိုသူများကမိခိုတယ်ကိုကလည်းကို့အပေါ်ကံပြုသူကိုမိခိုပြန်တယ်။ဒီလိုနဲ့ပဲလူတွေဟာတဦးနဲ့တဦးအပြန်အလှန်မိခိုနေကြတာပဲ။ ဒီလိုတဦးနဲ့တဦးပေါင်းဆက်ဖွဲ့စည်းနေတာဟာအညစ်အကြေးတွေရဲ့ဖြစ်တည်မှုကြီးပဲပေါ့ဒီလိုဖြစ်တည်မှုကြီးကလွှမ်းမိုးနေတဲ့လူတွေရဲ့ပေါင်းဆက်ဖွဲ့စည်းမှုကိုလောကလို့ခေါ်ရတာပဲလောကအနတ်လောကဟာအညစ်အကြေးတွေအလိမ့်လိမ့်ဖြစ်နေတဲ့လူလူအဖွဲ့စည်းရဲ့နာမည်ဖြစ်ပေမဲ့အညစ်အကြေးမလိမ့်ကျန်တဲ့လူအဖွဲ့စည်းရှိတယ်ဆိုရင်လည်းအဲ့ဒီလူအဖွဲ့စည်းဟာလည်းလောကပဲ
Mesa deity go deity lu kora mewe. Aten rong libe pite. Deity sura mesa deity te kureye neme mahope me. Mesa deity te kure juyare. Diluwe lu loka ha nye jim hoku. Nye jiha loka lureye lon jure ku nok nalo pite gan malu kore mayene lu se bang te kuda pite. Diro, nye jie nalou na lu lu lo ka wu sun kwa wu ma lu wu. Nye jie nalou na ye lu lo ju mu gu lu nalou gan ma yu wu sun kwa wu ve lu ade. Tam nye nya pietu. Gu lu nalou lo ju mu gan ma yu wu sun lo ye, sun lo du ha, gu ga gan piu bi mi ku gan piele ma pan ni wu. De cha gan diu du miya gu le gu ga ma mi ku wu. Diro, pawenjian luda loka wu le ma suay ni wu. Pawenjian luda loka ye suay ni kan le ma pito wu. Tuha tamye nya pito are. Lure wu gu nung nalong a pye sasan ni ma pipi me. Lure ne ma lenjian be pini me. Lo miyao du pini me ve po. Tamye nya pito are su lu tamye nyao nya pito are luro na le cha lu ma pipu. Tamye nya sure zaga ha, tamye nyao nya sure ti jian lu, tataong za lu, gu gwe ya me lu, di lu miu deipe shire zaga ma ho ku. Tamye nya pye sure deipe shire zaga re pite. Tamye nya mula ane. Tamana ga le batu de le ma biyo lai ne. Tamana sura ga pye poare zaga re. Deipe ga du du bo. Luri maan te une te u kwebya mhuri kari gara lega du miyara shire. Era ga ahman te ya pite tamma mhuru miyan nuje me. Ma tamma mhuru kurai ma bia jintou ni du ga bin tamma mhuru miyan nura ve. Era tin sha ang jilu yare. Ma tamma mhuru miyan ma bia piu ni du gu. Te u ga ma tamma mhuru piu ra khanya ni ato ji ma ji ma na pite me. Tamamu biura kanya yeno ato ji ji na da wu kanya ma pite. Diro, matamare gu nuk nalou pite. Julo mu gan ma ma shi du ha, di gan ma gu ma lu la mu ma lu rai ne tatu ni niya pime. Lu rai ha, di gan ma gu ma julo me ma ni da lu da julo ni ta ya bi me. Di lu julo na ha, nye jui ri ve lu kan yu jare. Da zao, tamamu ha lu da ba wa ve. Eri daba wa pite tamma mu pini du ha. Lurai ne du nire du tamye nya pita ve po. Tamye nya ne eriya. Tamye nya api ha lu daba wa si duye emi ve. Di api ha yu ta re pite ve. Da ha song song piu se na ve.
ဖြူစင်မှုဆိုတဲ့အဓိပ္ပာယ်ကိုစောင့်နိုင်တဲ့စကားလုံးဟာအရိယာလို့ပဲဖြစ်တယ်။အရိယာဖြစ်သူဟာလွတ်မြောက်သူပဲပေါ့။အရိယာဖြစ်ရောက်သူဟာသူကလည်းကိုယ်ကိုမညှိဘူး၊ကိုယ်ကလည်းသူ့ကိုမညှိဘူး။ဒီတော့လွတ်မြောက်တာပေါ့။လွတ်မြောက်မှုဟာလောကရဲ့အမြတ်ဆုံးငြိမ်းချမ်းမှုဖြစ်တယ်။အရိယာသစ္စာလူတွေမသိ။ငြိမ်းချမ်းမှုကိုလူလောကဟာလူလားကြတယ်။ဒီငြိမ်းချမ်းမှုကိုလောကကလူလားပေမဲ့မသိကြဘူးပဲ။ဒီငြိမ်းချမ်းမှုဟာလူစိတ်ရောက်ရမယ့်အရာဖြစ်တယ်လို့မသိကြဘူး။ဒီတော့ဒီငြိမ်းချမ်းမှုကိုရောက်ဖို့ဝေးတော့တာပေါ့။ဒီလိုပဲလူအညစ်အကြေးတွေကိုပဲလူအညစ်အကြေးတွေကိုလည်းလူတွေဟာယုံမုန်းကြတယ်။ဒါပေမဲ့လူအညစ်အကြေးအမှန်ဟာလူကိုယ်နှုတ်နှလုံးတစ်ခုခုလွန်ကျူးမှုကံမဖြစ်တယ်လို့မသိကြဘူး။ဒီတော့ဒါကိုပိုင်းပိုင်းခြားခြားသိအောင်မလုပ်နိုင်ကြဖြစ်ပြီးမသိကြတာပေါ့ဒီလိုဒုက္ခကိုအမှန်မသိတော့ဒုက္ခဖြစ်ကြောင်းအမှန်ကိုမသိတော့တာပေါ့ဒီတော့ဒါဟာပယ်ရမယ့်အရာဆိုတာမသိတော့ဘူးလေနောက်ဆုံးတော့မပယ်နိုင်တော့တာပေါ့လွတ်မြောက်ခြင်းအာတာနဲ့နေကြရဒီလိုတွေဘာကြောင့်ဖြစ်နေရတာလဲဆိုတဲ့မေးခွန်းပေါ်လာတယ်ဒါရဲ့အဖြေကလူလောကဟာကိုယ်နှုတ်နှလုံးကိုအမြင်မှန်မှန်ကလေးနဲ့အကျူးအလွန်မဖြစ်အောင်နေထိုင်ပြီးကျူးလွန်မှုရဲ့အပြစ်အနာစာတွေကိုတဘာဝကြကြရှုကြည့်တာဟာလွတ်မြောက်ကြောင်းအမှန်ဖြစ်တယ်လို့မသိကြတာကြောင့်လို့ဖြစ်တယ်။ဒါကိုဒီလိုလောက်တောင်မသိတော့ဒါဟာကြင့်စရာလူလည်းမသိကြပြန်ဘူး။ဒီလိုမသိတော့ကြင့်ပြီးတယ်ဆိုတာလည်းမဖြစ်တော့ဘူးပေါ့။ဒါကြောင့်လွတ်မြောက်မှုဟာလူလောကရဲ့လူချင်းအာသာဖြစ်နေပဲတည်နေတာဖြစ်တယ်။မကအရိယသစ္စာဖော်နိုင်။ဒါကိုသိပြီးကာမရဲ့ချမ်းသာအစွဲနောက်လိုက်ပြီးလွတ်မြောက်မှုရှာတာနဲ့ကာမရဲ့ချမ်းသာအစွဲကလွတ်ရနောက်လိုက်ပြီးလွတ်မြောက်မှုရှာတာတွေဟာယူတာမှုဆိုင်ရာအမှန်တွေသိဖို့မဟုတ်ဘူးလို့မြင်ခဲ့တယ်။ဒီအစွန်းသွားလန်းနှစ်ကြောင်းရဲ့အလေကျတဲ့သွားလန်းတစ်ခုကိုတွေ့ခဲ့တယ်။ကိုယ်ဝန်းကျင်လူလောကမှာရှိတဲ့ကာမရူပါရူပဝတ္ထုတွေကိုတမာတဲ့မျက်စိနဲ့ကြည့်တယ်တမာတဲ့စိတ်နဲ့တွေးတယ်တမာတဲ့ကိုယ်နှုတ်နှလုံးနဲ့ပြုမှုပြောဆိုနေထိုင်တယ်တမာတဲ့ကြိုးစားနှိုးကြစိတ်ထားနဲ့ကိုယ်နှုတ်နှလုံးတွေတမာနေအောင်ထကြွနှိုးကြစိတ်ထားနေတယ်ဒီတော့အမြင်သည့်အတိသည့်တွေပေါက်ပြီးငြိမ်းအေးမှုအတိထူးဖြစ်မှုထိုးတွင်သည့်ဖြစ်မှုအစေးအညော်မဲ့မှုတွေဖြစ်လာတယ်။ဘယ်လိုအမြင်အတိအသည့်တွေဖြစ်တာလဲမေးစရာပဲ။လူဟာအညစ်အကြေးမဟုတ်ဘူး။အညစ်အကြေးဟာလူရဲ့ကျူးလွန်မှုတွေလို့အမှန်သိလား။ဒီအညစ်အကြေးတွေရဲ့အကြောင်းကိုလည်းလူအဖြစ်မမွေးဖွားမီအတိတ်ကာလကကံတွေမဟုတ်ဘူး။ကျူးလွန်မှုကိုအကောင်းထင်ပြီးကျူးလွန်လို့တဲ့အာသာဖြစ်တယ်လို့သိတာတယ်။ငြိမ်းချမ်းလွတ်မြောက်မှုအမှန်ဟာလေလူကံတွေကုံဆုံးပြီးတည်ပြီးနောက်မှာဘဝအဖြစ်မရှိတော့တာမဟုတ်ဘူးလူကိုယ်နှုတ်နှလုံးတွေဟာတစ်ခုခုကမှလွန်ကျူးမှုမဖြစ်နိုင်တော့အောင်လွန်ကျူးရမှုကိုအကောင်းထင်မှုအလုံးကုံဆုံးခြင်းသာဖြစ်တယ်လို့ဖြစ်တယ်ဒီငြိမ်းချမ်းလွတ်မြောက်မှုကိုလေကာမချမ်းသာဆွဲလွတ်ရနောက်လိုက်တာမဟုတ်ပဲကာမချမ်းသာဆွဲနောက်လိုက်တာလည်းမဟုတ်ပဲကာမချမ်းသာအစွဲနဲ့ကာမချမ်းသာဆွဲကလွတ်ရာဒီနှစ်ဖြာကိုစိတ်မှာမထားပဲမတမာတဲ့ပြောဆိုပြုမှုနေထိုင်မှုတွေမဖြစ်အောင်နေပြီးမတမာတဲ့ကြိုးစားနှူးကြစိတ်ထားဖြစ်တဲ့မတမာတဲ့ပြောဆိုပြုမှုနေထိုင်မှုများမထကြွမနှူးကြအာယုံမထားမိအောင်နေတယ်မတမာတဲ့ကိုယ်နှုတ်နှလုံးများဖြစ်ပွားလျင်လူအညစ်အကြေးများဖြစ်ပွားပြီးတမာတဲ့ကုနှုတ်နှလုံးများပွားများမှငြိမ်းချမ်းဒုက္ခရရတယ်လို့တမာတဲ့အမြင်အတွေးနဲ့နေတယ်ဒီလိုနေတာဟာလွတ်မြောက်ငြိမ်းချမ်းကြောင်းအမှန်ဖြစ်တယ်လို့အမြင်အတိအသည့်တွေပေါ်ပေါက်လာတယ်အညစ်အကြေးနဲ့လူအတူထင်စရာလူလောကဟာကုနှုတ်နှလုံးလွန်ကျူးမှုကံမတွေကလူအညစ်အကြေးတွေဖြစ်တယ်လို့မထင်ကြတာမဟုတ်ဘူးဒီအညစ်အကြေးတွေဟာပယ်ဖျောက်လို့ရာကောင်းတာတွေလို့မထင်ကြလို့ဒီအညစ်အကြေးတွေဟာလူတဘာဝပစ္စည်းတွေဖြစ်တယ်
လူရှိနေသည်များဒီအညစ်အကြေးတွေရှိနေမှာပဲဆိုပြီးအညစ်အကြေးနဲ့လူတက်ထက်ထဲယူလိုက်ကြတာဖြစ်တယ်။ ဒီအညစ်အကြေးတွေကလည်းဒီလိုထင်ကျင်စရာဖြစ်တယ်။အညစ်အကြေးရဲ့အစလူမမြင်ရ။လူတိုင်းပဲဒီအညစ်အကြေးတွေကိုရွံရှာဆက်ဆုပ်ကြနေမယ်။ဒီအညစ်အကြေးကိုလုံးဝကုန်ဆုံးသွားအောင်ဆွတ်လွတ်နိုင်ခြင်းမရှိဘူး။သူတို့ကဒီအညစ်အကြေးရဲ့အစမြစ်ကိုမသိကြဘူး။ဒီအညစ်အကြေးကသိစရာလည်းမကောင်းဘူး။အစမတင်တဲ့အတွက်ပဲ။ဒီတော့ဒီအညစ်အကြေးရဲ့အစဟာလူနဲ့အတူပါလာတာဖြစ်တယ်။ လူဟာမမွေးခင်ဘဝတွေကပြုခဲ့တဲ့ကံတွေကြောင့်ဖြစ်တာဖြစ်တယ်။ဒီအညစ်အကြေးတွေလည်းမမွေးခင်ဘဝကကံတွေကြောင့်ပဲဖြစ်တာပဲ။ဒီလိုအညစ်အကြေးတွေရဲ့အကြောင်းကိုချကြတယ်။ဒီတော့ချတဲ့နေရာမှမသိတာဆိုတော့အကြောင်းလဲမသိတော့ဘူးပေါ့။သူတို့အသိတဲမှာအညစ်အကြေးတွေဟာလူရဲ့ပွားဘက်တွေဖြစ်တယ်။လူရှိနေသမျှဒီအညစ်အကြေးရှိမယ်လို့ဖြစ်တယ်။ ဒီအညစ်အကြေးတွေဟာသူတို့ထင်တယ်လို့ဟုတ်ကြသလား။ဒီအညစ်အကြေးကိုသာသိပြီးဒီအညစ်အကြေးရဲ့လေပတ်ဖြစ်ပွားပုံကိုမသိလို့ဒီလိုထင်ကြတာဒါဖြစ်တယ်။အညစ်အကြေးရဲ့အကြောင်းကျိုးမြင့်ဒီအညစ်အကြေးတွေဟာအညစ်အကြေးတွေကြီးတက်တက်မဟုတ်ကြဘူး။အကြောင်းဟိတ်တွေလည်းရှိတယ်။အကျိုးဝိပတ်တွေလည်းရှိတယ်။ဒီအညစ်အကြေးတွေရဲ့အကြောင်းဟိတ်တွေကြောင့်ဒီအညစ်အကြေးတွေဖြစ်ကြတာဖြစ်တယ်။ အကြောင်းဟိတ်မရှိပဲဒီအညစ်အကြေးတွေလုံးဝဖြစ်နိုင်အာမရှိကြဘူး။ပြီးတော့လေဒီအညစ်အကြေးတွေဟာဖြစ်ပေါ်လာပြီးတဲ့အခါအကျိုးဝိပတ်ကိုချွင်းချံခဲ့တယ်။ဝိပတ်အတိခတ်အကျိုးဝိပတ်အဖြစ်မချွင်းချံခဲ့တဲ့အညစ်အကြေးရဲ့လို့လုံးလုံးပဲမရှိဘူး။အညစ်အကြေးတိုင်းဟာအကျိုးဝိပတ်အဖြစ်ကြံခဲ့တာကြီးပဲ။ဒါပေမဲ့လူလောကကြီးဟာဒီအကျိုးဝိပတ်ကိုမမြင်မသိဖြစ်နေကြတယ်။ သူ့လက်ဖြက်လို့ကိုယ့်လက်အဖြက်ခံခဲ့ရတာသူတေအောင်လှုပ်လို့ကိုယ်တေခံရတာဒီအဖြစ်မျိုးတွေကိုပဲအညစ်အကြေးရဲ့အကျိုးတွေဖြစ်သတ်မှတ်ထားမိလျက်ရှိတာဆိုတော့ဒီအညစ်အကြေးတွေရဲ့အကျိုးတွေကိုလူတွေနားမလည်နိုင်ဖြစ်ကြရတာပဲဒီလိုနားမလည်တော့ဒီအညစ်အကြေးတွေဟာအကျိုးရှိတယ်လို့ခံယူသူကလည်းတေပြီးနောင်ဘဝအဆက်ဆက်တွေမှာမှအကျိုးကဖြစ်တာလို့ခံယူတဲ့အဖြစ်ရောက်တော့တာပေါ့ ဒါမှမဟုတ်ရင်လေဒီအညစ်အကြေးတွေဟာဘာမှမဖြစ်စေဘူးခံယူတော့တာပေါ့ဒါတွေဟာအညစ်အကြေးတွေရဲ့အကျိုးတွေကိုမသိရတာဖြစ်လာတာတွေပဲအတိခတ်ဖို့အကြောင်းများအညစ်အကြေးတွေရဲ့အကျိုးတွေဟာမမြင်ရစရာဖြစ်လောက်အောင်တိမ်မွေ့နည်းနည်းလာလာတွေတော့မဟုတ်ကြဘူးဒါကြောင့်ဒါသိဖို့အတွက်သိစည်းနေတာတွေကအကြောင်းအကျောင်းတွေဖြစ်ရှိနေတယ် လူတက်တန်းမရှိလားလာတာလေးပါဝင်တယ်လူဖြစည်းမှုခံနေရတာတွေတွန်းလှန်နေရတာကလည်းများလာတယ်အေးအေးဆေးဆေးစဉ်းစားမယ်ဆိုတော့လေရှေးကရှိခဲ့ပြီးအယူဆနောက်လိုက်ပါမသွားအောင်ကလည်းမတက်နိုင်ရှိကြတယ်အဆဆတွေပါပဲဒီတော့မမြင်တော့ဘူးပေါ့မမြင်ရင်တိမ်မွေ့နဲ့နဲတာဖြစ်တော့တာပဲယူယူကြီးကဝိပတ်တိနာ အညစ်အကြေးရဲ့အကျိုးဟာဒီလိုဖြစ်ဖို့မဟုတ်ရဘူး။ကိုယ်မိတ်ဆွေချစ်ပြီးကိုယ်ရန်သူမုန်းတာဟာလူတိုင်းမှာရှိတာတွေပဲ။ဒီချစ်တာနဲ့မုန်းတာတွေကိုပြန်စိစစ်ကြည့်ရင်သိနိုင်။ဒီချစ်အမုန်းတွေကိုအမြဲတရရတာမဟုတ်ဘူး။အိတ်နေစားနေသွားလာလုတ်ကင်နေခြင်းတွေမှာတတိမရကြဘူး။အဲ့ဒီတတိမရခြင်းမှာအချစ်အမုန်းတွေဟာဖြစ်မနေဘူးလားဆိုရင်ဖြစ်နေတယ်လို့ပဲဖြေရမယ်။ ဖြစ်နေရင်ဘယ်မှာဖြစ်နေတာလဲမေးရမယ်စိတ်แท้လို့ဖြေမလားစိတ်ကအမြဲပြောင်းနေတာနောက်မှဖြစ်တဲ့စိတ်ဟာရှေ့ကဖြစ်သွားတဲ့စိတ်မဟုတ်ဘူးအမှတ်တညာတွေမှာဖြေမလားတညာကလည်းစိတ်နဲ့အတူဖြစ်အတူချုပ်တဲ့သဘာဝပဲအရင်စိတ်နဲ့ဖြစ်တဲ့တညာဟာနောက်ဖြစ်တဲ့စိတ်နဲ့အတူဖြစ်တဲ့တညာမဟုတ်ဘူးရှေ့တညာကနောက်တညာကိုလက်ဆင့်ပြောင်းပေးသွားတယ်ပြောရအောင်လေ ပြောရလောက်တဲ့ဓမ္မတာသဘာဝရှိတာမဟုတ်ဘူးပဲ။တဏှာဟာတဏ္ဍာနာနစုပြီးတိမှုဆိုလဲဘာကိုစုမှာလဲ။ဘာနဲ့စုမှာလဲ။ဖြစ်ပြီးကိုပြတ်တာကြောင့်မရှိနေတာတွေကိုဘာနဲ့စုမှာလဲ။ဒီလိုမေးခွန်းတွေမဖြေပဲဒီပြဿနာမပြေနိုင်ဘူးပဲ။ဒီအချက်အမုန်းတွေဟာကိုယ်ထဲမှာရှိတယ်လဲပြောနိုင်အားမရှိကြဘူး။
对，当就有啥啦类的嘛，下面对奶奶地价比便宜价嘞。一边嘛，西的路边奶奶撇撇，么边奶奶撇撇，第七毛哈，七毛边也，七毛撇真个啦。么边么边，第四里啦，我们为么对来看你家呀嘞？撇也阿龙地带没，七毛大么价位，差呀里嘛嘞，第六位边里啦，天下里撇价嘞。为花人啊，这么地呗？你见店家看呀，比嘛，这地啦啦里嘞，这地比呢，看阿里有抓，这里没呀里，是家是你比买，这里的地里是的，地价比便宜价嘞。第一这地地里白马白路，地是的路，地地么地地，地是你的五肉，地你价嘞。大瑞五肉地比古弄那弄的酷酷也，九龙木年纪撇的。干嘛瑞撇边呢？哎，你干嘛瑞呢？拉住嘞，乱九木捏几瑞，撇不完地是你啦，我们地不撇你啦哈。地点地来的，我们地位错你啦路，表扬谁呀撇的？乱九木捏几瑞哈，乱九木捏几撇哦，渐渐他也啦瑞撇的。得唱阿得阿地喵喵瑞哈嘞，得昂地昂立见他啦瑞撇的么好啦。大瑞妈把茶拿着洗的嘞，渐渐他也拉着周围撇家人，把妈茶拿着不洗不喂。这地里这地昂渐渐那个长久了撇的，生了比这地里那个就撇里那位撇没。第六表家也嘞，你这里妈嘞第六位表也妈不，你这里渐渐那个长久了位撇的。就比那生了比年纪越偏半年啦，越个啊，就偏大越偏的，大越有第六位表扬的，啊，长呢快呢，龙舅母干嘛说的年纪越呢？哎，年纪越就尾巴越有快的卡，渐渐谁呢？渐渐比那说的陈家兰呢快呀呢，六岁么好呗，连六岁个啊，咱偏半年啦个就尾巴。大家第一年这一周里哈，地势也没高哪里么好估，地势也没高那一片小坳，面面看他呀啦嘞，面面看他呀啦嘞，么地步长得切撇看呀嘞，干那尾巴什么么地啦，都看上面。大家撇撇，一年这里长里那周尾巴里么地家呀啦哈，路路高屋，大么地你哪是个嘞？路老个忙家的提呗，路里嘛，阿因为公看比半周、两周匹马第四时个嘞，阿得么地地位么？阿地公不话要得提四个表嘛，比上这呀匹没？他们地了路老个也客顾不路嘛，么别匹难顾，阿里客顾为人庙兄弟家呀嘞，他们地了有马跟他。阿龙丁中有啦，龙山奶奶你他们是的，别看家呀嘞。姑妈骗你的，路拉阿达瑞，路拉阿达瑞，推瑞撇把木里哈，把我张看撇的来熟啦，没地见都没事，五路表呀嘛呗。路老干妈是为啥看呀的一下哈，阿里阿弟呗撇的。大弟嘛嘞，姑姑姑姑路见啦，要报庙啊，就该奶奶么好啦。大家大屋谁的啥么问的？路来路拉走一片，他家那边。大家路老干嘛撇不完你的推推路拉子呀么路拉子呀瑞哈？刚给嘛是你的，你拉那可对嘛？张看的路看有多嘞，看有家的。那对张撇的路看有多嘞，看有家的。这对张看有多嘞，两边是的。西个不话里讲，许多人来念的，得查讲里讲路，许多人来西家骂的。但那那看呢，谁闹羞呢？干那尾巴没地路，那可是俺那对人，那可个路路不变难碰的，一表刚刚呢，表啦看伢的，果敢来没地他啦，输了，他得把我家的路没看有都瞎骂的。那问的那对人嘞，米在怕在那个，白露马扎拉呢，白露表扎拉，说的表的这对物，龙昂瑞昂最难不，没瑞都是撇家里面。
transition ပုဂ္ဂိုလ်ကြီးတွေမူဒီလိုနဲ့ပဲမျက်နာမလွဲနိုင်ကြတာပဲဘိုးတော်တွေနဲ့တွေ့ရင်လည်းဘာလို့မတိတဲ့တတ္တဘာဝဆိုတာတော့မရောက်အောင်မတွက်နိုင်ကြကြတာပေါ့အတိတ်ဘဝညွန်သူနဲ့ကြုံရင်လည်းအဲ့ဒီသူရဲ့ပြောဆိုချက်ကိုလွန်ပြီးတို့ဖြစ်နေတာတွေဟာအဲ့ဒီကကြောင့်မဟုတ်ဘူးလို့ငင်းဆန်နိုင်အောင်မရှိဖြစ်ကြတာတွေတွေ့ရလို့ရှိတယ်။ အခြားတွေလဲဆွဲသူကတင့်တင့်နဲ့အကြောင်းတွေနဲ့ဆွဲရင်လဲပါမသွားသူမရှိအောင်ဖြစ်ပါတယ်။မတိပဲခံယူသည်မျှယုံမှားနေကြီး။ဒီအသည့်ကိုလူလောကဟာအဆုံးစွန်ကြအောင်စိတ်ဝင်စားတယ်။ဒါပေမဲ့ဒီအသည့်နဲ့ဆက်ပြီးနည်းနည်းမှမတိဖြစ်နေတယ်။ဒါကြောင့်ပြောလာသည်များတွေဟာခံယူရမယ့်အရာတွေဖြစ်နေတယ်။ဒါကြောင့်ဒီလိုတွေတွေ့ရမှာခံယူမိကြတာပဲ။ ဒီလိုခံယူပေမဲ့ခံယူတဲ့အတိုင်းအတိအကျဖြစ်တယ်လို့မဟုတ်တာလေသူတို့တွေ့ကြတယ်။ဒါပေမဲ့မဖြစ်တာတွေ့ရတယ်လို့ဖြစ်တာတွေ့ရတာလည်းရှိတာဆိုတော့ဒါကိုအနေကံအဖြစ်လက်ခံထားလိုက်ကြတယ်။ဒီခံယူချက်တွေအားလုံးကအတိအကျမှန်ကန်တဲ့ခံယူချက်တွေမဟုတ်ဘူး။အမှားတွေပဲဖြစ်ကြတယ်။ဒါပေမဲ့မှန်ကန်တဲ့ခံယူစရာမတွေ့တော့ဒါပဲခံယူရတာကမရွေ့ကြတော့တာပဲ။ ဒီလိုမှားရွေးတဲ့ခံယူချက်ကိုယင်မှာပိုက်နေရပြီဆိုတော့သူတို့ဘဝရဲ့ပန်းနိုင်ကဘယ်မှာမြင်ရစရာရှိတော့မလဲ။ကလေးကကြည့်အဖြစ်စိုက်တော့တာပေါ့။လူလောကဟာကိုမှာကြောက်ရွံ့နေတဲ့အညစ်အကြေးနဲ့အဲ့ဒါတွေရဲ့အကြောင်းဟိတ်အဲ့ဒါတွေရဲ့အကျိုးဝိဘက်ဒါတွေမသိတာနဲ့ဘာကိုပဲဖြစ်ဖြစ်ယုံလောက်အောင်ပြောသူနောက်ကောက်ကောက်ပါယုံတော့တာပဲ။ ဒီယုံတွေဟာမှန်ကန်တဲ့ယုံကြီးမဟုတ်ကြဘူး။အလုံးဟာယုံမှားတွေပဲဖြစ်တယ်။စိတ်တွေဝေဝါးပြီးအာရင်နေပါသူဟာခေါ်သူနောက်လိုက်တယ်လို့ပဲ။နောက်ခေါ်သူကအရင်ခေါ်သူထက်အထင်ထားလောက်အောင်ခေါ်ရင်နောက်ခေါ်သူနောက်ပြောင်းပြီးလဲလိုက်ပါလေ။အကြောင်းအကျိုးနဲ့တန်တရား။အညစ်အကြေးနဲ့ဒါရဲ့အကြောင်းကိုရောအကျိုးကိုပါသိကြရင်ဒီအညစ်အကြေးရဲ့အကျိုးဝိဘက်တွေက အညစ်အကြေးရဲ့အကျိုးဝိဘက်တွေကအညစ်အကြေးရဲ့အကြောင်းတွေတဖန်မွေးဖွားပေးတာကိုမသိပဲမနေဘူး။အညစ်အကြေးတွေရဲ့အကျိုးတွေဟာအညစ်အကြေးတွေရဲ့အကြောင်းတွေကိုမွေးဖွားပေးနေတယ်။အညစ်အကြေးတွေရဲ့အကြောင်းတွေဟာသူတို့ဟာသူတို့အလိုလိုဖြစ်ပွားနေကြတာတွေကြီးဖြစ်ကြတယ်။အညစ်အကြေးရဲ့ဘယ်အကျိုးတစ်ခုမှအညစ်အကြေးရဲ့အကြောင်းဟိတ်ကိုမဖြစ်စေဘဲနှိမ့်ကုန်းချုပ်သွားတယ်ဆိုတာမရှိဘူး။ အညစ်အကြေးရဲ့အကြောင်းဟိတ်မှန်သမျှဟာလည်းအညစ်အကြေးတွေအတွက်အကြောင်းဟိတ်ဖြစ်နေပြီနဲ့သူတို့မှလည်းအကြောင်းရှိတာကြီးပဲဖြစ်နေကြတယ်။ဒီလိုသိရင်အညစ်အကြေးတွေရဲ့အဖြစ်အပျက်တွေကိုပိုင်းပိုင်းခြားခြားသိပြီပေါ့။အညစ်အကြေးတွေရဲ့အကြောင်းဟိတ်တွေကြောင့်အညစ်အကြေးတွေဖြစ်တယ်။အညစ်အကြေးကြောင့်အညစ်အကြေးရဲ့အကျိုးဝိဘက်ဖြစ်တယ်။အညစ်အကြေးရဲ့အကျိုးဝိဘက်ကြောင့်အညစ်အကြေးရဲ့အ
ာပေါ့